demonstration of the power of God. Payaye power go demonstrate lo pya chin ha lu ri go kel lo phu. Yesu Christ aw ko dai be lin Satan ga Yesu go dai yai la byo da. Di chauk go mouk phit se chin ga a mai pe pya li. San da. Di chauk go mouk pyaung aw lo pya. A mai pe. Pyo li pyo yin phit de so win khan yin phit de so pyo san. Yesu ga ma lou phu. Yesu Christ aw ga tu apaw ma tat yauk de tan shin daw win yin daw de ko tu be yi ywe chat atwa phya ga pe tha de le so tu di shan song ha idrila amyo ko ke lut pho atwa generational deliverer tu wa ke lut daw tu ame tu ye mission ko tu tabo ma paut de atwa tu main ma ri ne pyo ba ni de pye ta sa aim ma twa ait de ba chang pyo ba da le ko ba atwa di yo yauk ni le ko ma ti lo chanar di khit ma ja do Shanzong lao apien ma pyo ne cho ga internet ma be Shanzong twi de atai wai ni ne pyo ba ni de mya yi be tha jaw te tin ye calling ko tin ma yauk phu tin calling ko tin twa me lan ma be ya ri ya anauk shat di le da yo tin phe nai ya me ta man tu tyaok ga nei chin lo ni da pyatana mho phu tan shin daw win yin daw bait tain ne di loka ma phaya nga ko tong pho kho ra de so ti de tu ga ai tai ni lo ma ya daw tin bdu le tin ti ye tin pho ma tin na de bait tain ko tin tan mho tha lai me tin ko kho de kho chin ko tin tan mho tha lai me tin ye destiny ko tin tan mho tha lai me chano bwa ma a chho let shot wa da ri song shou na ri di ni chano a shot pe lai da ri a mya yi shi de ba wo tan mho tha le destiny ko tan mho tha lai chano ye kho chin chano ti de ka chano be principle ne twa am le chano ti chano bya ki kaung ji pe me poun san blo le ဖះကျွန်တော်ကိုအသုံးပြုမှာဘလို့လဲကျွန်တော်လောကလူသားတွေလိလာတဲ့အရာကျွန်တော်အကုန်လိုက်လိလာလို့ဗျာဘုရားသခင်လိလာစေခြင်းတဲ့အရာဘုရားသခင်ဖတ်စေခြင်းတဲ့စာအုပ်ဘုရားသခင်နားထောင်စေခြင်းတဲ့နှုတ်ကပတ်တော်လူတွေနဲ့မတူတဲ့အရာကိုကျွန်တော်လုပ်ရတယ်ကျွန်တော်ခေါ်ခြင်းကစီးပွားရေးထိုင်လုပ်ပြီးတော့အမှုတော်ထဲမှာသွားလာဖို့နှောက်နှေးကြံ့ကြာမှုဖြစ်လို့လည်းမရဘူးကျွန်တော်ခေါ်ခြင်းနဲ့ကျွန်တော်ရဲ့ဏိယာမကိုကျွန်တော်သုံးရတယ်ကျွန်တော်ပေးကမ်းရတယ်ကျွန်တော်ရဲ့ harvest ကမျိုးစီကျဲခြင်းလာတာဒီ principle ကိုကျွန်တော်မသုံးလို့မရအောင်ရှန်စုံရဲ့ destiny အနာဂတ်သူ့မှာသူ့ရဲ့အသက်ရှင်ရမယ်လက်တွေ့လောက်ရမယ် principle တွေရှိတယ်ဒါပေမဲ့ तू အဲ့ principle တွေကိုမလုပ်ဘူးနေ Christian တော်တော်များများလဲလေအောင်မြင်ဖို့ရန်အတွက်လောက်ရမယ်နေရာမတွေရှိတယ်မလုပ်ဘူးဗျတော်တော်များများတစ်ခုခုလိုရင်ဖျားကိုတောင်းမယ်ဖျားကိုအားကိုးတာနေရာမလို့ထင်တယ်အချိုးရှိတယ်အာကျွန်တော်တို့ကတော့အဲ့လိုမလုပ်ဘူးဖះပဲအားကိုးတယ်အဲ့အားကိုးတာကမှားသွားတာရှိတယ်အဲ့လိုပြောလို့ဖះကိုအားကိုးတာမှားလားမဟုတ်ဖះကိုအားကိုးတာမှားမှောက်ဖះနီလန်ဖះရဲ့ principle နဲ့မတွားပဲအတက်လို့ဖះကိုလာလာနားကြီးတာမှားတယ်တမချန်းစာမှာဖះသခင်က promise keeper မဟုတ်ဘူးဗျဖះက covenant keeper သင်ဘက်ကပြက်ကွက်ရင်ဖះလည်းပြက်ကွက်တယ်ဒါပဲမဟုတ်လေကိုတို့ကဂရီတော်စောင့်နေဆိုမစောင့်သင်ပြက်ကွက်ရင်ဖះပြက်ကွက်တယ် covenant ဆိုတာဘာလဲပဋိညင်းဆိုတာ contract ဖြစ်တယ်မင်းကဒါလုပ်ရင်ငါလည်းဒါလုပ်ပေးမယ် sign ထိုးရတယ်မင်းပြက်ကွက်ရင်ငါလည်း no ပဲအဲ့ဒါ contract ကယ်တင်ခြင်းလက်မခံရင်မိဘဘာပဲဖြစ်ဖြစ်ငါကောင်းကင်မပို့ဒါပဲမင်းဒါဘူးပြက်ကွက်ရင်ငါဒါမပေးနိုင်ဘူးမင်းစုမတောင်းဘူးမင်းဝိညာဉ်ဘပ်တီဇံမရနိုင်တချို့ကြတော့အဲ့လိုမရဘူးကျွန်တော်တို့ဖះအသီးခံတော့တော့တချို့အိတ်ကျမ်းပိုက်ပဲခွာရဆိုဖះတော်တော်သူ့အသီးခံဖះသူ့တော်တော်စိတ်ရှိရဖះသူ့တော်တော်တနာပြီးရတယ်အဲ့ထဲကလွတ်မြောက်တော်သူဖြစ်ပါစေဖះရှင်က covenant keeper ဖြစ်တယ်ပဋိညင်ကိုစောင့်တော်သူဖះကံဂရီတော်မစောင့်ဂရီပေးဤတင့်ဘက်ကပြက်ကွက်ရင် तू မပေးဘူးဗျာမင်းပြက်ကွက်ကွက်မကွက်ကွက်ငါတို့ကပေးမှာပဲဆိုရင်ဖះမဟုတ်ဘူးတင့်ဘက်ကပြက်ကွက်လို့ဗျာဒါကြောင့်ဖះသခင်ကမင်းတို့ငါဥစ္စာကိုလူတယ်တဲ့ဆယ်ဖို့တဖို့ပေးတာပြက်ကွက်တာနဲ့ဖះပေါ်တင်ပြောတာအဲ့ဒါကြိုက်စားတတ်တဲ့အကောင်လွတ်လိုက်တာအေးမင်းတို့ server ဘောရှိတယ်မငါဘန်နာ right ထဲကိုပြန်ယူလာခဲ့ငါအိမ်လိုက်စားစရာရှိစေခြင်းကယူလာအဲ့ဒါဆိုဖေဖျကိုက်စားတတ်တဲ့အကောင်ငါဆုံးပါမယ်ကြည့်အောင်ပဒိန်ညင်ကိုသင်ကပြက်ကွက်ရင်ဖေဖျလည်းပြက်ကွက်မယ်သင်ဘက်ကဆောင်ရင်ဖေဖျလည်းဆောင်မယ်အောင်မြင်ခြင်းကအလကားဖြစ်လာမို့အနောက်မှာ तू foundation ရှိတယ်ရှန်စုံကဘာပြက်ကွက်လဲဆိုတော့ तू ရဲ့ foundation तू အမေကိုတိုင်စက်ကတ်ခဲ့ရတဲ့စက်ကတ်ခြင်းတွေက तू အလဲမှာမရှိတော့ तू စိတ်ဝင်စားတော့ရှန်စုံဒီဘွားရောက်လာသူ့မိဘဆက်ကတ်ခဲ့ရတယ်။ကောင်းကင်တမန်ကလာပြောတယ်ရှန်စုံအမေကို
Sabjee matawa, sabjee, sabjee pinga pietamia alo, shimuze yatakuma matiao, shanon tide. Epa tenolupilari, epa tenobale. They are shoes or do chim yet I job you, then I abjit in the ashi. Payao foundation on a chicken at Chirimichido. Foundation on a sudong get room, a downo, a sashound room, a shano, sucket room, a sucketo, chance a paddle, a paddle, or you know, a name chadrum, a name chado. ဖျားလူတွေဝิญဉ်ကောင်းဆောင်တွေကိုရိုးသေးတယ်လို့မရိုးသေးတော့လေးစားတယ်လို့မလေးစားတော့အထင်အရင်ကကြီးတယ်လို့မကြီးတတ်တော့အကုန်ရှေးဥစွာတော့ချစ်ချင်းမြတ်တာတင်လိုက်ရော့ပြီလို့ငါတင်လိုက်အပြစ်တင်စရာရှိတယ်။ဒါကြောင့်ကိုယ့်ရဲ့အောင်မြင်ခြင်းကြီးမြတ်ခြင်းရဲ့အရင်အမြစ်ကိုမမေ့ပါနဲ့။